ခေရအောင်မဲမင်္ဂလာပါ Rango Gaming ရဲ့နေပြည်တော်လို့ကြိုဆိုလိုက်ပါတယ်ခိုးနေမှာကတော့ brother တို့ဆောင်းရဲဆောင်းရဲဆောင်းရဲကိုကြိုက်သွားစေရမယ်အစီအစဉ်လေးတစ်ခုကျွန်တော်မှာရှိတယ်ဗျအဲ့ဒါကကြတော့ဒီ Google Play Point တွေကိုလုံးဝ share ပြီးဗျာဒီအများကြီးရမယ့် view မှာ Play Point တရားပြတိုင်းတစ်ခါတက်ပြီးတော့ Diamond ခုံးလို့ရမယ့်အစီအစဉ်ဖြစ်ပါတယ်လုံးဝဟိုအခွန်နေတက်တယ်လုံးဝပေးစရာမလိုတော့ဘဲနဲ့ပေါ့ဗျာ brother တို့တို့ကလုံးဝကိုတန်ဖို့ရှိတာဖြစ်တဲ့အတွက်ကြောင့်မလို့ဒီ video ကိုအဆုံးထိကြည့်ဝေဖို့တော့ဒါမြင်တာရက်ခံချင်တယ်ဗျအရင်တော့ဆိုလို့ရှိရင် Point တရားပြ draw လဲပြီးလို့ရှိရင်တက်ဝင်လို့မရဘူးဗျဘာကြောင့်လဲဆိုလို့ရှိရင်တက်ပေးရတယ်ပေါ့ဗျာကိုကကြတော့အဲ့လိုမျိုးပေးရမလို့ပဲနဲ့တန်းဝင်လို့ရမယ်ဗျ Play Point ဖောက်ပြီးတော့ဒီ Play Store မှာ download ရအဲ့ဒီမပေါ်ဘူးဆိုတဲ့လူတွေလည်းလုံးဝအစင်ပြေတဲ့ရှင်ရောက်လာပါပြီအဲ့တော့အရင်ဆုံးဘာလို့ရမလဲဆိုလို့ရှိရင်တော့ဒီ Play Store နေပြီးတော့ဂျန်ဂျန်ဆိုတဲ့ဒါပူပင်လေး download ရမယ်ဗျအဲ့ဒီပူပင်ကတအားမိုက်တယ် brother တို့က line လည်းလုံးဝကြမသွားသလိုဒီ local ကိုလည်းလုံးဝတိတိကျကျချိန်ပေးတယ်ဗျပြီးရင်တော့ကျွန်တော်တို့အနေနဲ့ကတော့ United States ကနေပြီးတော့ local တစ်ခုကိုရွေးပေးလိုက်ပါဗျအဲ့ဒါဆိုလို့ရှိရင်သူကဒါ connect ဖြစ်သွားရင်တော့ရပါပြီဟုတ်ပြီအဲ့လိုရပြီဆိုလို့ရှိရင်ကျွန်တော် Play Store ထဲဝင်ရမယ်အဲ့တော့ Google Play Point ကို free အများကြီးရဖို့တော့ဆိုလို့ရှိရင်တော့ကျွန်တော်တို့ကဒီ Google Play Point ဆိုတဲ့နေရာကိုသွားမယ်ဗျ။အော် brother တို့ဒီမှာပြောနေတဲ့တခုကတော့ Google Play Point account မဖော့သေးတဲ့လူအနေနဲ့ကတော့ဒီ feature ကိုရမှာမဟုတ်ဘူးဗျ။ဒါပေမဲ့ Google Play Point ရှိရှိမရှိကြီး Google Play Point account ဖောက်ထားတဲ့ဆိုတဲ့လူအနေနဲ့ကတော့ဒီအားလေးကိုလုပ်လို့ရပါတယ်။ Play Store မှာအခုလိုပုံစံလေးမပေါ်ဘူးဆိုလို့ရှိရင်လည်းစိတ်ဝင်ပါတယ်ဗျ။ကျွန်တော်အနေနဲ့ကဒီ Chrome မှာ link ချပေးထားပါမယ်။အဲ့တော့အဲ့ဒီ game လေးကိုနှိပ်လိုက်မယ်ဗျ။အဲ့ဒါဆိုလို့ရှိရင်တော့ဒါ the playground ဘာညာဆိုပြီးတော့ပေါ်လာလိမ့်မယ်အမှတက်တူ play ဆိုတော့ကျွန်တော်နှိပ်လိုက်မယ်ဗျအဓိကအရေးကြီးတာကဒီနားမှာ brother အနေနဲ့ကဒါဘူပီယန်အရေးကြီးတယ် brother တို့ ဘူပီယန်ရှိမှသာဒီ game ကိုဆက်ပြီးတော့ဆော့လို့ရမှာဖြစ်ပါတယ်အဲ့ဒါဆိုလို့ရှိရင်တော့ brother တို့ကိုဒီအမှန်ရှိတဲ့အားလေးပေါ်လာလိမ့်မယ်ဗျအဲ့ဒီမှာဆိုလို့ရှိရင်တော့ကျွန်တော်အနေနဲ့က play point account နဲ့ share ပြီးတော့ဒါ login ဝင်ပေးလိုက်ဗျအဲ့ဒါဆိုလို့ရှိရင်ရပါပြီအဲ့တော့နည်းနည်းလေးကြာလို့ရှိရင်တော့ဒါမိုးလေးပေါ်လာလိမ့်မယ် brother တို့အဲ့ဒါမှာဆိုလို့ရှိရင်တော့ကျွန်တော်အနေနဲ့ကဒါအဆင်ရွေးပေးရမယ်အရင်ဆုံးအဆင်ကိုကျွန်တော်အရင်ဆော့ပေးရမယ်ဗျအဆင်က3မျိုးရှိတယ်အ3မျိုးသလုံးကို brother အနေနဲ့ကဒါ9မီဆိုလို့ရှိရင်ဗျခုန brother တို့ရှိလိုက်တဲ့ Google Play Point account နဲ့ကိုဒါ Play Point နေဝင်มาဖြစ်ပါတယ်အဲ့တော့ game ကိုကျွန်တော်ဆော့ပြရမယ်ဗျနှစ်ခါနိုင်လို့ရှိရင်တော့ခုံနေဗျပြီးရင်ဘေးညာဘေးညာပေါ့ဗျရွှေ့လို့ရเฮ้ยสวยพี่สวยพี่อย่างเฮ้ยบาดีถอดแล้วไม่ดีแค่รอ Let's go ฮะอย่างเฮ้ยอคองเล่ถอดล่ะเนี่ยไอ้มาเจอพวกอ่ะ Google Play Point นี่ไล่ไปแล้วเราไล่ไปแล้วทีอ่ะนะเปียบอกเหมือนจะไล่ไปแล้วบริโภคไล่สู้อ่ะนะบ่เปียပြန်သွား3000ရှိရပြ gain နေမှာ3000ကိုကျွန်တော်တို့ကျွန်နိုင်မယ်ဆိုအားရောင်ရေးရှုံးပြီဘာသာလို့ရေးဒါရှုံးလိုက်ပြန်တော့မရှိပြန်တော့တဲ့ကြင်ကြိုက်တဲ့လုံးဆော့လို့ရတယ်ဗျာကဲဒီတစ်ခါတော့ဆရာကြောင့်ဆော့ရမယ်ဘာသာလို့ရေးကဲ3 2 1 Let's go လေးလုံးပါအောင်ဟာအဲထုံးတဲ့နိုင်မယ်ဒါကောင်းလေးထွက်လာတယ်ပြီလို့ရှင်ကျွန်တော် Google Play Point ကိုလိုက်ပြီးတော့ထိရမယ်စုအောင်မျိုးဗျာဒီမှာဆိုလို့ရှင် Java game ဖြစ်တဲ့အတွက်ကြောင့်မလို့ Android game တွေလောက်တော့တိတ်မမှိုက်ဘူး brother တို့ဟေးဒါကြောင့်မလို့နည်းနည်းသီးခံပြီးတော့ဆော့ပြီပေါ့ဗျာကိုရော brother တို့ဘယ်လိုဆော့မလဲဆိုလို့ကျွန်တော်ဆော့တဲ့ရာကိုလိုက်ပြီးတော့နမူနာယူပေါ့ဗျာပြီလို့ရှင်ဒါခန့်နေလို့ရှင်ကျွန်တော်လိုမျိုးလိုက်ဆော့ကြည့်ပေါ့ဗျာအဲ့ဒါဆိုလို့ရှင် brother အနေနဲ့ကဒါလိုလည်းကူကူအဆက်နေကိုအောင်းသွားပါလိမ့်မယ်ကျွန်တော်အနေနဲ့ကလည်းဒါအဆုံးကြီးလဲဆော့ပြမယ်ပြီလို့ရှင် Google Play Point တွေ redeem လုပ်ပြီးတဲ့အချိန်မှာဒီ diamond တွေပါတစ်ခါတည်းဝယ်ပြမယ်ဗျာအားဟေးအဝေးရှေ့မှာပန်းတိုင်းရောက်ပြီလို့ကဲဂိမ်းအန်တော့ပြီးသွားပြီ brother တို့ဟေးဒါလွဲပါလေပေါ့နော်အတော့ဒါနောက်တစ်တစ်ဆင်ကိုထပ်ပြီးတော့သွားလိုက်ကြရအောင်ဗျကဲအခုတစ်ခါဆော့ပြန်မှာဆိုလို့ရှိရင်ဖြင့်ဂိမ်းနံပါတ်2လေးပဲဖြစ်ပါတယ်ဂိမ်းနံပါတ်2ဆော့ပြီးဆိုရင်ဖြင့်ဒါပြန်ဆိုင်မှုတွေကလည်းပြင်းရနေပဲဖြစ်ပါတယ် brother တို့ဟေးဒီဂိမ်းလေးတော်တော်လေးပျော်ဖို့ခေါင်းနေပဲကျွန်တော်ကတော့ဒါတော်တော်ပျော်နေဗျကျွန်တော်တို့ဒါ Java ဖုန်းလေးတွေစပြီးတော့ခြင်တာဗျ Android မိုဒူးကိုဗျအဲ့ဒီအချိန်ကိုပြန်ပြီးတတိယောင်ရောက်သွားပြီ brother တို့ရေဟာရောင်ဝေးတောက်ထွက်မှန်းရှော့ဒီကောင်ရှုံးတော်လို့ဒါပြန်စမယ်ဆိုလို့ရှိရင် Play Point နေမရောဘူးဗျသူ့ရဲ့ဒါဆော့ရတဲ့ပုံစံဆိုလို့ရှိရင်တော့ brother အနေနဲ့ကဒါတစ်ချက်ထိလိုက်တယ်သူကခုံမှာဖြစ်ပါတယ်ဟာရောင်ဝေးထွက်လာပြီလူကားကားလေးနဲ့ကဲအောင်ဖွားကွာဒီတစ်ခါမှမရရင်လေ brother တို့ကရှိုးလိုက်တော့ဗျကျွန်တော် blue တွေဆော့ပြီးတော့ blue တွေနိုင်သွားလဲဆိုတော့ okay တစ်ချက်လောက်ရှိုးလိုက်ပါအောင်ကဲနောက်ဆုံးမှာတော့ပန်းနိုင်ယူရောရှိလာပြီဖြစ်ပါတယ် brother တို့ဂိမ်းနံပါတ်2ကတော့ပြီးသွားပြန်ပြီဂိမ်းနံပါတ်3ကိုသွားမယ်ဗျ play point အနေနဲ့ကတော့32 point ရသွားပြီဂိမ်းနံပါတ်3အနေနဲ့ကတော့ဒါခုံတယ်မလို့တော့ brother တို့ဘယ်ညာရွှေ့ဝင် brother တို့ကဲတိုင်းမနေတော့ခတ်တယ်ဗျကြည့်လိုက်ရအောင်အမတို့ခုပြောနေတာကကျွန်တော်ကဒါဆရာကြီးမလို့ပေါ့ဗျာဟဲဟဲဒါဆရာကြီးမလို့တော့မဟုတ်ဘူးပေါ့ဗျာဒါနည်းနည်းလေးတော့ကျွန်တော်ကျင်းသားရနေလို့ဖြစ်ပါတယ် brother တို့ဆော့တဲ့အခါကျလို့ရှင်တော့နည်းလေးတိုင်ပဲလိမ့်မယ်ဗျာဥပမာဆိုရင်ထစ်တာတွေနည်းလေးလေးတာတွေဖြစ်နေလိမ့်မယ်ဘာကြောင့်လဲဆိုလို့ရှင်တော့ဒါ Java game နဲ့ဖြစ်တယ်ပြီးတော့ဒါ Sacred game ဖြစ်တဲ့အတွက်ကြောင့်မလို့ brother အနေနဲ့ကနည်းလေးခက်ခဲလေးတော့ရှိတယ်ဗျာ coding game လို့ပဲပြောမှလားတော့မသိဘူးဗျာတိတ်တော့ကျွန်တော်လည်းတိတ်နားမလဲဘူးဗျာအဲ့ဒီဘက်ကိုကျွန်တော်တို့လည်းရရင်တော့ login နေမှာမဟုတ်ဘူး brother တို့ဟေးဒါကျွန်တော်ချုံးနေခြင်းလည်းရှိတယ်ဗျာဒါပေမဲ့အဲ့ဒါကြီးပြနေကြာမှာဆိုလို့ဒါ9နဲ့စုံတိုက်ပြီး brother တို့ပြလိုက်တာဖြစ်ပါတယ်ကဲ brother တို့နောက်ဆုံးမှာတော့ကျွန်တော်အနေနဲ့ကဒါပန်းနိုင်ဝင်နိုင်ရပြီဖြစ်ပါတယ်ဗျကဲ game number 3လည်းပြီးသွားပြီအဲ့တော့ကျွန်တော်အနေနဲ့ကဒါ reading ယူဖို့ပဲကျွန်တော်နေ
တော်တော်မှာချက်ရိုက်တာနဲ့သူ့ဘာသာသူဒါမိုးပေါ်နေတစ်ခုကြာလာမျိုးဗျာဒါမှဆိုလို့ချိန်တော့ကျွန်တော်က play point အောင်းနဲ့ကိုလွှဲလို့ရရပဲဖြစ်ပါတယ်ဗျာ play point နေနေကတော့45 point ဆိုရင်ပဲသူကတော့50 point လောက်ပြီးတယ် point နေလိုက်ပြီဆိုလို့ရှိရင်တော့ play point နေကျွန်တော်အကောင်လေးရောက်လာမှာဖြစ်ပါတယ်ဗျာကဲတစ်ချက်လုံးနှိပ်ကြည့်လိုက်မယ် brother တို့ဟဲ့ brother တို့မြင်နိုင်မေးဒါ65 point နေပြီးတော့16 point ဖြစ်သွားတယ်အတော့ point တွေကကြောက်ရဖြစ်တယ်ရောမလို့ကျွန်တော်အနေနဲ့ကဒီ play point နဲ့ဒေါ်လာနဲ့တွားပြီးတော့လဲမယ်ဒေါ်လာရမှာပဲဖြစ်ပါတယ်ဒီမှာတစ်ခုသတိပြုရမှာက brother အနေနဲ့ကဒီ play point တွေကလဲမယ်ဆိုလို့ချင်း password ထည့်ခိုင်းနေပြတာချက် password မဟုတ်ဘူး brother တို့ gmail password ထည့်ပြန်မှာဖြစ်ပါတယ်ဗျအတော့ဒေါ်လာလဲပြီဆိုတော့ကျွန်တော်အနေနဲ့ကဒါ gain နဲ့ကိုတစ်ချက်တွားပြီးဝယ်ပြမယ်ဗျရလားမရဘူးလားပေါ့နော်ဒီမှာ 1.07 ဒေါ်လာပဲရှိသေးဗျတကယ်လို့မရဘူးဆိုလို့ရှင်တော့မရရအောင်ဝယ်တဲ့နေ့ကိုကျွန်တော်အနေနဲ့ပြောသွားမှာဖြစ်ပါတယ်ခိုင်းနေရပြီဆိုတော့ကျွန်တော်တို့မှရှိတာကဒေါ်လာအဲ့တော့ကျွန်တော်အနေနဲ့က 0.99 ဒေါ်လာတန်းဒီစိန်ဝင်ရမှာဖြစ်ပါတယ်ဓမ္မလဲဆက်သွားဝင်မယ်ဆိုလို့ရှင်တော့ဘယ်တော့အနေနဲ့ကဒါ password တွေပါထည့်ရနိုင်နေဖို့ဗျာကျွန်တော်ကအရင်တော့ဝယ်ဘူးဗီဇာရှိရတဲ့ကြောင့်မလို့တိုင်ပြီးတော့ရတာဖြစ်ပါတယ်ဓမ္မဆိုရင်တော့ဝယ်လို့မရဘူးဗျာအကြောင်းလဲဆိုလို့ရှင်တော့အခွန်ပေးရတဲ့အတွက်ကြောင့်ဖြစ်ပါတယ်ခဲတော့ကျွန်တော်ဝယ်လို့ရအောင်လုပ်ပြီးမယ်ကျွန်တော်ရဲ့ account ထဲမှာဒီ payment and subscribing ဆိုတာရှိတယ်ဗျာအဲ့ဒါမှဆိုလို့ရှင်ကျွန်တော်ဒါ mo payment ပေါ့နော်အဲ့ဒီအရောတွားပြီးကျွန်တော်နှိပ်ပေးရမှာဖြစ်ပါတယ်အပေါ်မှာအကောင့်လေးအများကြီးပေါ်နေလို့ရှိရင်တော့ခုန play point နဲ့ဒေါ်လာလိုက်တဲ့အကောင့်ဝင်တော့ရွေးပြရမှာဖြစ်ပါတယ်။အဲ့ဒီမှာ verify ဘာညာ account password ဘာညာထည့်ပြီးလို့ရှိရင်ဒီနေရာလေးကိုရောက်ပါလိမ့်မယ်ဗျ။အဲ့မှာဆိုလို့ရှိရင်တော့ setting ကိုနှိပ်လိုက်မယ်ဗျ။နော်ကုလိုလေးပေါ်လာလိမ့်မယ်အဲ့မှာဆိုလို့ရှိရင်တော့ဒီ error ဆိုတဲ့ခဲတံလေးကိုနှိပ်လိုက်ပါဗျအဲ့ဒီမှာကျွန်တော်ပြထားတဲ့စာလေးတွေကိုနှိပ်ရမှာဖြစ်ပါတယ်ဗျဒါမှဆိုလို့ရှိရင်တော့ကျွန်တော် copy ကို paste ချလိုက်မယ် browser အနေနဲ့ကဒါ copy မရှိဘူးဆိုလို့ရှိရင်တော့ကျွန်တော်ပြထားတဲ့လိုလိုက်ပြီးတော့နှိပ်ကြည့်ပါကိုကျွန်တော်ပြတာတဲ့ CD တွေရောဘောနော် state တွေရောပြီးရင် zip code တွေရောထည့်ပြီးဆိုလို့ရှိရင်တော့ကျွန်တော်တို့က save ဆိုတဲ့အလိုနှိပ်ပြရမှာဖြစ်ပါတယ်။ဒီလိုပေါ်လာလို့ရှိရင်တော့အပေါ်အဟောနှိပ်ပြီးတော့ကျွန်တော်အနေနဲ့ကတော့ confirm လေးနှိပ်ပြလိုက်ရပါပြီ။အဲ့ဒီမှာ save ဆိုပြီးတော့ပေါ်လာမယ်ဆိုလို့ရှိရင်တော့ကျွန်တော်အနေနဲ့ကတော့ save ကိုထည့်နေရမှာပဲဖြစ်ပါတယ်ဗျ။အဲ့ဒါပြီးလို့ရှိရင်တော့ကျွန်တော်အနေနဲ့ခိုင်းတဲ့ဟိုသွားဝင်ကြည့်မယ်။ payment မှာဒေါ်လာတော့ပေါ်မနေဘူးဗျ။ဒါ line ကျလို့ဖြစ်နေတာဖြစ်ပါတယ်။ကိစ္စမယူပါဘူးဗျာ။အဲ့တော့ကျွန်တော်အနေနဲ့ time ပေါင်း55လုံးနဲ့ဝယ်ကြည့်မယ်ဗျ။ကဲဘရာသားလိုမြင်နေတိုင်းပဲဒိုင်းမုံ55လုံးနဲ့ဝယ်လို့ရတော့ပါပြီခုနကတော့ကျွန်တော်မရှိရကဒိုင်းမုံ320ခုဝယ်လိုက်တယ်ဆိုလို့ရှင်တော့ဒိုင်းမုံ395လုံးဖြစ်သွားပါပြီဗျအဲ့တော့ဘရာသားလိုမြင်နေတိုင်းပဲကျွန်တော်အနေနဲ့ကတော့အခွန်ပေးစရာမလိုတော့ဘူးဗျအဲ့ဆိုရှင်တော့ကျွန်တော်က point တွေအပြင်တိုင်းဒရောလဲပြီးတော့ဒိုင်းမုံနေခုံးစေလို့ရပြီဖြစ်ပါတယ်အမသတိပြုအောင်ပါကဝယ်တဲ့နေမှာဆိုလို့ရှင်တော့ Google Play Point account တစ်ခုတည်းဖုန်းထဲမှာထားမယ် channel တွေခဏလောလောပါဗျ password တော့မှတ်ထားပါဗျအဲ့ဒါမှဝယ်ရတာအဆင်ပြေပါလိမ့်မယ်ဗျနောက်တစ်ခုတော့ Google account အနေနဲ့အများကြီးနေခုနက Play Point game ကိုဆော့ပြီးတော့ main account တွေကို Google Play Point ကြီးလွှဲလို့ရတယ်လို့လည်းသိရတယ်ဗျအဲ့တော့အဲ့လိုသာရခဲ့ဆိုလို့ရှိရင်တော့ browser အနေနဲ့ကဒီ play point တွေကိုဒလောတို့ခုံးလို့ရမှာပဲဖြစ်ပါတယ်ဗျ။ကဲတေးရပြီဆိုလို့ရှိရင်တော့ကျွန်တော်အနေနဲ့ video တစ်ပုဒ်နဲ့ပြင်လာခဲ့ပါမယ်။အားလုံးကျေးဇူးတူပဲတည်ရှိပါတယ်ဗျ။